Isn't that your name? ပြည်သူများအားလုံးပြည်သူလာပါရှင်။ဗာမီစတိုရီဆိုတဲ့ YouTube channel လေးကနေပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်။ဟုတ်ကဲ့ပါဒီနေ့ကျမတို့ရဲ့ ဟုတ်ကဲ့ပါဒီဇလန်လေးမပြောပြခင်မှာအရင်ဆုံးကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် ကဲဒါဆိုလို့ရှိရင်ဒီနေ့ဇလန်လေးကိုစပြီးတော့ပြပြလိုက်ကြရအောင်နော်ဒီဇလန်လေးကိုပြပြရမယ်ဆိုရင်တော့ပပဆိုတဲ့ကောင်မလေးတယောက်အကြောင်းကနေစပြီးတော့ပြပြပေးရမှာပါပပကသူ့အဖွားအိမ်ကိုသွားလဲတာကနေစပါတယ်ရှင့်ပပအိမ်မှာအကြီးဆုံးသမီးဖြစ်တာကြောင့်အောက်မှာညီမငယ်လေးများရှိပါတယ်ပပကငါးရက်စာမွေးဖြေရတဲ့ចောင်းပိရဲ့အဖွားအိမ်မှာသွားနေလေးရှိတယ်ပပကငါးရက်စာမွေးဖြေရတဲ့ចောင်းပိရဲ့အဖွ
အဖွားနဲ့အတူအတော်အပြိုကြီးနဲ့ဦးလေးတယောက်ကလည်းအတူနေကြတယ်အဖွားအင်ကနေမြို့လေးမှာမို့အဖွားရှိရာခြံလေးကလည်းအတော်ကျဉ်ဝင်းနေလေခြံထဲမှာလည်းတရက်မလကငပြောဈီးပင်စသောစားပီသီးပင်များဝေဝေဆန်းဆာစိုက်ပျိုးထားပါတယ်အဖွားရဲ့ခြံထွက်သီးနှံများကိုစက်မြာသည်စားသုံးလို့ရတာကြောင့်အဖွားစီမှာနေရတာဘဘအလွန်ပဲပျော်ပါရဲ့အဖွားကစားလဲအလွန်ဖတ်တာကြောင့်ဘဟုတုတ္တလည်းများတယ်လေတညမှာတော့ဘဘကရေအိမ်သွားချင်းလေးဘေးမှာအိမ်နေတဲ့အတော်အပြိုကြီးကနှုတ်လေတယ်အတော်ကလည်းအတော်အိမ်မောကြနေရကြောင့်ဘဘမနှိုးတော့ဘဲတယောက်တည်းပဲထွက်လာခဲ့လိုက်တယ်ရေအိမ်ကခြံနောက်မှာတီးကြားဆောက်လုပ်ထားတာကြောင့်တော်တော်လေးဝေးဝေးသွားရတယ်အဲ့ဒီအချိန်ရေအိမ်သားကနေဝင်းဝင်းအလုံးကြီးကပြန်တက်သွားပြီးဟိုဝက်ခြံထဲကိုကူးသွားလေတယ်။ပပလည်းဘာမှန်းမသိ၍တအံ့တော်လိုက်ကြည့်နေမိရဲ့။အရွယ်အစားကလည်းဘောလုံးအရွယ်စားလောက်ရှိပါတယ်။ပပဘလို့မှစဉ်းစားလို့မရတော့ပါဘူး။နောက်တတိမိုးလင်းတော့အဖွားကိုဒီချောင်းကိုပြပြဖြစ်တယ်။အဖွားကအဲ့ဒါမစဉ်းစားရင်ဆုံးလို့ခေါ်တယ်။ဆုံးတဲ့မှာတော့ရုံညံ့ဆုံးလို့ပြောရမလားပဲ။သူများမစင်တွေလိုက်စားတာကွဲ့ဒီเจ้าကိုရှောက်မပြောနဲ့တော့ဆိုပြီးပပကိုပြောလိုက်တယ်အဖွားပြောတော့ရွံတက်တဲ့ပပအဖွားကိုနောက်ထပ်မမေးတော့ပါဘူးတရက်မှာဟိုဘက်ခြံကအတော်ကြီးကဇပေဖားလာစားပြီးနေပူစားလုံနေရကိုမြင်တော့ပပကဘာရင်မဟုတ်ကြည့်လိုက်မိပါတယ်ထိုအခါထိုမိန်းမကြီးကလူမလှဲ့ပဲခေါင်းကြီးပဲနောက်ပြန်လှည့်လာပြီးပပအားခက်စိမ့်စိမ့်ကြည့်လိုက်ပါတယ်ပပလည်းအထူးဆန်းမှုပါဆက်အဟောင်းသားဖြစ်သွားတယ်။အဖွားအားအသေးတန်ခေါ်ပြလိုက်တဲ့အခါမှာတော့အဖွားကြီးတော့အကောင်တိုင်းပဲဖြစ်နေရတယ်။မိမိပဲအမြင်မှားတာလားဘာလားမသေးကွက်ပေမဲ့ထိုမိန်းမကြီးကတော့ပပကလက်နေမိရဲ့လေ။အဖွားကတော့ကန်နေလို့ရှောက်မြင်တာလို့ပြောပါတယ်။ညဘက်ဖျားရှိကိုအိပ်ဖို့အတွက်လည်းသတိပေးခဲ့တယ်လေ။ဘာလဲပြောပြောပါရွယ်ကစူးစမ်းလေ့လာခြင်းနဲ့ဆက်စုခြင်းနဲ့အရွယ်မလား။အခုရပိုင်းအဖွားတို့အရက်ထဲမှာမစင်စားဆုံးဦးခုနေရတွေ့လိုက်ခုအိမ်မှာတွေ့လိုက်ဒီအိမ်မှာတွေ့လိုက်ဖြစ်နေလေတယ်ပပလည်းညာဘက်အပြင်မသွားရဲတော့အတော်အားနှိုးပြီးမှသာသွားရဲတယ်အဖွားနဲ့အတော်ဖျားရှိခိုးတိုင်းပပလည်းညာတိုင်းဖျားရှိခိုးဖြစ်တယ်လေပပစိတ်ထဲတော့ကြောက်နေမိတာအမှန်ပါပဲညာရောက်တော့ပပသိချင်တာတွေကိုအဖွားကိုမေးဖြစ်သေးတယ်အဖွားဆုံးဝဘာဖြစ်လို့မီးလုံလို့ဖြစ်နေတာလဲအဖွားကတော့ဆုံးတွေကအမျိုးမျိုးရှိရဲ့ကွယ်အဖွားတိတိလောက်ပြောရရင်တော့တိမ်ညွန့်စားတဲ့ဆုံးတားစိမ့်စားတဲ့ဆုံးမစင်စားတဲ့ဆုံးဆိုပြီးတော့အမျိုးစုံပါပဲကွယ်သူတို့ကညအချိန်လူကြီးတိတ်တဲ့အချိန်မှာကိုကနေပြီးတော့ခေါင်းကိုဖြုတ်ပြီးမီးလုံးတစ်လုံးလိုသူတို့သွားကျင်နေနေရာကိုသွားနိုင်ကြရဲ့ကွယ်အဖွားပြောတဲ့ဆုံးဆိုတာကိုစဉ်းစားရင်လည်းပပတယောက်နှစ်ချိုက်စွာအိပ်ပျော်သွားပါတယ်ပပတရင်တို့တော့အပေါ့သွားကျင်၍တယောက်တည်းနောက်ဘွေးပဲထွက်ခဲ့တယ်။ရေအိမ်ရောက်ဟိုးဘက်အချမ်းမှာဖြစ်နေရကြတော့ရေအိမ်ရောက်ဖို့အတွက်တော်တော်လေးတော့သွားရတယ်လေ။ပပလည်းရေအိမ်တကားကိုဖွင့်လိုက်တဲ့အချိန်မှာတော့ရေအိမ်ထဲကနေပြီးတော့မီးလုံးကြီးတစ်လုံးကလိမ့်လိုက်ဆင်းလိုက်တက်လိုက်ဖြစ်နေတာကိုမြင်တော့ပပအကြောင်းလန့်တရားငဲတန်းပေါအောင်အွန်လိုက်မိရဲ့။ပပရဲ့အော်တဲ့ကြောင့်တအိမ်သားလုံးနိုးလာပါတယ်။
ဥလေးကလည်းဓားကြိုင်ပြီးရှေ့ဆုံးကနေရောက်လာတယ်။သူ့မမဖြစ်တာလဲဥလေးကိုပြောစမ်းဆိုပြီးစပြောတော့တာပဲ။ပပကလည်းကရုံကြီးနဲ့ဖြစ်ချောင်းကုန်စင်ကိုပြပြလိုက်တော့အဖွားကဒီနားပဝင်းကျင်မှာမစင်စားဆုံးတယောက်တော့ရှိနေပြီ။အိမ်မှာတယောခေါင်းလျှော်ရီထုပ်အစင်နဲ့ဝဲထားဒီတစ်ခါတွေ့ရင်အဲ့ဒါနဲ့ပတ်ကြည့်မယ်ဆိုပြီးတော့အဖွားကပြောတယ်။အဲ့ဒါနဲ့ဦးလေးကအမေကလည်းခေါင်းကျော်ရုပ်တွေကဘာလို့ဖို့လဲစုံးတွေကတရကမိုးရီနဲ့ပတ်ရင်သူ့ရဲ့ကိုယ်နဲ့ခေါင်းနဲ့ပြန်ဆက်လို့မရတော့ဘူးလို့ရှေ့လူကြီးတွေကပြောကြတာပဲလေအဖွားကနောက်တရဈေးသွားပြီးပပလည်းလိုက်သွားတယ်အဖွားကဈေးရောက်တော့တရကမိုးချောင်းတွေကမိုးသီးတွေကိုဝယ်လာပြီးအိုးတစ်လုံးနဲ့ပြုတ်ပြီးအေးခံထားတယ်လေအဲ့ဒီနောက်ပလတ်စတစ်အိတ်များနဲ့ထည့်ပြီးအထုပ်များထုတ်ခဲ့တယ်အင်းဒီချင်းတွေကိုလည်းဝေပြီးအချိုးအချောင်းတွေပြပြထားရလေပပရဲ့အဖွားတော့ဆုံးဖမ်းမှုအတွက်စပြီးတော့စီစဉ်လုပ်ကြတယ်အဖွားဆုံးဖမ်းမယ်ဆိုတာကြိုပြီးသိနေလို့သာမသိဘူးအရက်ထဲကဘာသမ်းမှမကြားရတော့ဘူးလေတရက်ဘေးကျန်မှဥညိုကအဖွားအိမ်ကိုရောက်လာပြီးတော့တော့လာအပ်တယ်သူ့မိမနေမကောင်းလို့စေခံသွားပြမယ်လို့ပြောပြီးတော့ပြီးခဲ့တယ်လေသူသားပြန်လာမှတော့ပေးရမှာကြားသွားတယ်။ဦးကျော်ကသဘောကောင်းပြီးတော့သူ့အလုပ်ကလည်းကုန်ကားကြီးများမောင်းတော့နေထွက်နေရတာများတယ်လေ။တားကလေးတစ်ယောက်ရှိပြီးမြို့မှာနေများတယ်။သူ့မိန်းမကတရှောင်ရှောင်နဲ့နေမကောင်းဖြစ်နေတာများ၍အိမ်ပြင်ကိုတိတ်မထွက်ပဲအရက်ထဲရသူတွေနဲ့လည်းတိတ်ပြီးတော့အရောတဝင်နေလိမ့်မရှိဘူး။သူတို့လူများတွေဆိုရင်မိုးအတော်ချုံမှပြန်ရောက်လာကြတာ။အဲ့ဒီညမှာတော့တိတ်ဆိတ်နေတဲ့တကောင်ရံမှာအိမ်တိမ်ကနေပြီးတော့စူညံစွာအဟစ်တိုင်ညိုကြလိုက်ရတယ်လေ။အဲ့ဒီအတန်ကအမလီလာကြပါအောင်မစင်စားဆုံးကြီးတော်ဆိုတဲ့အတန်ကြီးပေါ့အဲ့ဒီအတန်ကြောင့်ရက်ခွက်အတွင်းကလူများနှိုးကုန်ကြပြီးလှုပ်လှုပ်ရှားရှားဖြစ်သွားကြတယ်ဦးလေးကလည်းဓားဆွဲပြီးအဖွားရဲ့တယောကမွန်းထုပ်ကိုယူပြီးထွက်သွားတယ်လေအတော်ကြီးအတော်ကုပါအောင်ဆိုပြီးဦးလေးထွက်သွားလို့မှမကြသေးဘူးဘေးအိမ်ကဦးညိုကအဖွားစီပြေးလွှားရောက်လာတယ်အဖွားကလည်းအလော30လာခေါ်ပြီးတော့ဟဲ့ဘာဖြစ်လာရလဲမောင်ညိုကျွန်တော်မိမမခေါင်းမရှိတော့ဘူးဟေးအဲ့လိုမျိုးအထစ်ထစ်အငေါငေါနဲ့ဦးညိုပြောလိုက်တဲ့စကားတန်ကိုအဖွားကြားပြီးတဲ့အချိန်မှာအရန်ကိုအံ့ဩသွားတယ်ဦးညိုရဲ့စကားကြောင့်ပပတို့တူကြီးကလည်းနေစရာမရှိတော့ဘူးလေကျွန်တော်တို့ရက်ခွက်အော်တန်ကြလို့ထားကြည့်တာကျွန်တော်လည်းကျွန်တော်မိမကိုမမြင်နာနဲ့လိုက်ရှာတော့နောက်ဝေးမိဖို့ဆောင်ကချောင်းထဲမှာငုတ်တုတ်ထိုင်နေရတွေ့တယ်သူ့အနာလဲသွားကြည့်ရောခေါင်းမရှိတော့မှသိရတော့တာပဲဦးညိုကကြော်လဲပြောငိုလဲငိုကြံရမရဖြစ်နေတော့အဖွားလဲနှစ်သိမ့်ပြီးတော့ဒီတိုင်းထားလိုက်လို့တော့မဖြစ်ဘူးကွယ်သူ့ခေါင်းပြန်မဆက်နိုင်အောင်တော့တယောကမိုးရီလောင်းထားပြီးသူ့ပြန်လာမှသူ့ပညာတွေကိုဖုံးကြီးကိုလှူဖို့ဂရိတောင်းရမယ်မနေ့မှဖုံးကြီးပြင်ပြီးဆွေးနွေးကြတာပေါ့လို့အဖွားကပြန်ပြောလိုက်တယ်ဦးလေးလည်းဘာမှမပြောနိုင်ပဲပြန်ရောက်လာပြီးတော့ခြေရင်းအိမ်ကကောင်းလေးတယောက်ပါအဖေါ်ခေါ်ပြီးစုံမအားဖမ်းဖို့အတွက်တာဆူနေကြတယ်လေအဲ့ဒါနဲ့ပပတို့လည်းအဖွားနဲ့အတူဥညိုအိမ်ကိုလိုက်သွားကြည့်ကြတယ်လေ။အဲ့ရောက်တော့မီးဘူဆောင်ရဲ့ထောက်နေရာမှာခေါင်းမပါပဲကိုကြီးပဲမြင်လိုက်ရတယ်။ပပကဦးလေးနောက်ကနေကပ်ပြီးတော့လိုက်ပြီးတော့ဦးလေးတို့ကပါလာတဲ့တယောကမိုးကြီးနဲ့ဥညိုရဲ့မိမလက်မင်းမွားကနေလောင်းချလိုက်ပါတယ်။အဲ့ဒီနောက်မှာတော့မီးများပိတ်ပြီးအမောင်တွေကနေပြီးတော့အားလုံးအခြေအနေကိုစောင့်ကြည့်နေကြတယ်။မကြခင်အချိန်မှာအိမ်တော်ဝိဘက်ကနေပြီးတော့ဝင်းဝင်းအလုံးကြီးတစ်လုံးကဝဲပြန်လာပြီးဦးညိုတို့မီးဖိုဆောင်နာကိုရောက်လာပါတယ်။အဲ့ဒီအလုံးကြီးကမီးဖိုဆောင်နဲ့ဝင်လာပြီးတော့ခေါင်းပြည့်ကြီးဖြစ်နေတယ်။အဲ့ဒီခေါင်းပြည့်ကြီးကသူ့ရဲ့ကိုယ်မှာဆက်ဖို့လုပ်နေတဲ့အချိန်မှာလုံးဝမရဘူးဖြစ်နေတယ်။အဲ့ဒီလိုမရဖြစ်နေတော့မှဦးညိုကမီးများရုတ်တရက်ဖွင့်ချပလိုက်တယ်လေ။အဲ့ဒီအခါမှာလင်းကိန်သွားသောမီးရောင်အောင်မှာကောင်းတခြားကိုတခြားဖြစ်နေတဲ့ဦးညိုမိမအာမြင်လိုက်ရပြီးချိန်မှာတော့ဦးညိုကရှုံးဝဲချပြီးငိုပါတော့တယ်အဖွားနဲ့ကြံတဲ့သူတွေကလည်းဦးညိုမိမကိုဒီပညာကိုလှူရန်ပြောတဲ့အတွက်ကြောင့်ဦးညိုမိမကလည်းဂရိအထက်ထက်နဲ့သူလှူပါမယ်လို့ဂရိကြီးပြီးနေတယ်အဲ့ဒီအခါမှာမတတိစရာကောင်းတဲ့ခေါင်းပြဲကမျက်ရည်တွေကလည်းဝဲပြီးတော့မျက်ရည်တွေကျလာတယ်ပပနဲ့အတော်တို့ကတော့ဦးညိုမိမစီကအော်ဂလီဆန်စရာကောင်းတဲ့အနံ့ဆိုးတွေကြောင့်အပြေးလွှတ်သွားပြီးအန်ကြတယ်လေ။ဦးညိုတို့လည်းဦးညိုမိမခေါင်းပြန်ဆက်ရန်ကူညီပေးလိုက်တယ်။ဦးညိုမိမကခေါင်းနဲ့ကိုဆက်သွားတဲ့အချိန်မှာဦးညိုခြေသလုံးပြင်းဖက်ပြီးတောင်းပန်နေတယ်။သူ့ရဲ့
ခေါင်းနဲ့ဥညိုရဲ့ခြေထောက်ကိုထိပြီးတောင်းပန်နေပြီမဲ့ဥညိုကတော့ပိတ်ကံပြီးအိမ်မောကနေပြေးထွက်သွားတယ်လေသူလည်းအတော်ကိုကြောက်ရှာတဲ့ပုံပါပဲအဖွားနဲ့ပပတို့လည်းမနဲ့ကြတော့မှဖုန်းကြီးပင့်ဖိတ်ပြီးဆွန့်ကျွေးမယ်လို့ပြောပြီးအိမ်ပြန်လာခဲ့တယ်လေစမ်းကျင်လို့နဲ့အဲ့ဒီအဖြစ်ကအိမ်မက်မက်နေသလားလို့တောင်ထင်ရပါတယ်ပပရဲ့ဘဝမှာတခါမှမမြင်မှုသောခေါင်းတခြားလူတခြားကိုမြင်ရတာမှဖះပွဲများမှာခေါင်းပြက်ကစကားပြောနေတဲ့မြင်းလက်ပြပွဲသွားကြည့်နေရသလားလို့တောင်ထင်မိတယ်လေနောက်တစ်နေ့မနက်မှာတော့ဦးညိုရဲ့မိန်းမကကြောက်ချင်းမလားပျောက်သွားတယ်ဦးညိုလည်းအိမ်မောကစီးပြေးသွားကြတဲ့အစအနာပဲမတွေ့တော့ပါဘူးသူတို့ရဲ့အိမ်တကားကိုလည်းယခုအချိန်ထိလုံးဝပိတ်ထားလိုက်တယ်လေအဲ့ဒီအဖြစ်ပြက်ထဲကပပကယခုအခါဒေါ်ပပဖြစ်နေပြီးပပရဲ့အဖွားအတော်ဦးလေးတို့ကလည်းလူလောကမှာမရှိကြတော့ပါဘူးအားလုံးဆုံးပါကုန်ကြပြီပဲဖြစ်ပါတယ်ပရိသတ်ကြီးရေအခုပြပြပေးခဲ့တဲ့အကြောင်းအရာကတော့မစင်စားဆုံးဆိုရယ်ဖြစ်ရမယ့်ဇလန်းလေးအကြောင်းကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ပရလောကတွေကိုစိတ်ဝင်စားတဲ့ပရိသတ်ကြီးအတွက်တော့ကျေနပ်မယ်လို့မျှော်လင့်မိပါတယ်ရှင်ကျမတို့ရဲ့ Bami Book Story ဆိုတဲ့ YouTube Channel လေးကနေနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာများစွာကိုတင်ဆက်ပြပြပေးဦးမှာမို့ပရိသတ်ကြီးဟာကျမတို့ရဲ့ Channel လေးကို Subscribe လုပ်ပေးဖို့မမေ့နဲ့နော်ဆုံးထိနားထောင်ပြီးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။